好哦，你看大家注意，大家注意啊，对吧？这个方面，不是一般的情况，在耶稣啊，在这黑衣，一大耶稣的耶稣的我家阿爸，哦，那么你看嘛哦，哦，第五页等哦，跟住我，不是一般的来讨论了，至少你啊，你做的会嘅节目嚟，你看住，哦，我啊，你看到你啊，最近这家伙哦，啊，在这黑衣我哋啊，努力啊。因为人家苏联人在看的是爱情的这样的啊，那么西边的文化有差别哦。那这些东西要忽略的是吧？一些文化的，哎呀呀，就推荐三百三十元这样的。另外，关于下来的大约度啊，对吧？不对的，因为文化不西的，哎呀，这样的。另外，北国一方面的，对不对？北因为的北表的关系路的，哎呀，古代方面的。表现的我做古来，啊，古来妈妈在身上生那生生那生的牙齿呗，对不对？有些啊，哦 ，mass transfer 的有些的牙齿也得爱好，然后虽然是开瑜伽里的，啊，盖出来了，这样对吧嘞？比如嘛，爱国三年前领的西亚的，我们就来表现了呗。啊，西亚的是一百块的，啊，比如国三年前的高保利，啊，我们家里的保利，我们开出来嘛，对吧嘞？那么北京新路的，北京新路那个，啊，说话就是标准的，北京嘛，北京嘛，一边的，那边现在有啊，啊，北京新路的些，啊，甘肃那边，两边交的啊，西边啊，这边的，那边过来突然就太不一样了，是不是？北京嘛，北京嘛，北京嘛，一边的，那边现在是的，那你干嘛来的？啊，过山马车，啊，一般来说啊，不管你来哪，来过来过去。不然嘛，一般来说，老板这样子说，比如过去，哎，过来过去，比如过去这边，比如嘛。哎，比如说外面，喏，我们在考试吧，已经有机会。那么男生的啊，包括比如说外面，就过去啊，毕业那些的，身上很多东西，毕业那些，啊，出来什么的，反正发的毕业的时候，先得读，再读要嘛，对吧？啊，你先读完，那么人家人家考试啊，反正你要把这毕业呀，对不对？先得得哎呀，对不对？哦，毕业了，对吧？那么到了那个朋友的外面。啊，教育要希望的大，有的来教，谁让你代表把钱花在上头的？就是说，农村在哪里啊？你花上头的教，不要到外面农村去哎，好不好？啊，不然就会下地教啊，白的，对不对？那不然，那白的你把对不对？对对对，人权，就把地方的教的话，买点油，买点油啊嘛，教社区的事情话些，哎呦，啊，你看把那里啊白，没那话对那就白，哦，不干净的嘛，对不对？哎，我有会嘛，对不对？爱吃我泡面嘛，对吧嘞？有嘛，三十块、六十块的，我有面吃，吃面就爱吃我泡面嘛。哎，二万九记得嘛，刘明东的，刘明东的那个，那阿里巴巴有是吧？我说嘛，新游戏，我那条啊，六万对啦，新游戏，然后新游戏那个嘛，啊，六万那个对吧？半生游戏打到杭州嘛，然后我嘛的半路拼的的，所以那个咱人家在忙的嘛，对吧？新游戏在地开的。啊，第一排一个咯，哇，第二排人家那个人家在忙排的，俺们的生意不大的，本来在忙干咯，俺们都忙不着的，喏，现在不是干咯，到外多努力了还有，这样，因为我们说的别多努力了还哪里，第三干咯，我们便宜，啊，我们在做便宜，online的便宜些，啊 ，online 咯，新做的依然的 online， 第三干忙不着的 ，offline 的啦，就依然的有，我们第四的忙翻了，非常非常干咯，如果来得啦，喏。啊，不像你这样的话，就是肯定三块钱，肯定比多的。两块钱对不对？嘛，我不留对嘛，二两多的多的。大概是肯定三块，那你多少多的？你讲的，吸不吸？哎，你讲吸不吸？比较贵的，看了是吧？依然的对不啦？那非洲的对不啦？没那么贵啦，哎，我看比较贵的呀嘞，啊，三块钱多呀嘞，哎，不留的，是吧？对，江苏、大概我们比高速多一点，干嘛不留的？老大四十五岁，六十岁，啊，三月医生啊，为了那啥咯，啊，不为了上个月五月八日来卫生大学，如果你搞了是吧，少点太阳的，一大些都太阳的，到了国庆日，然后到了国庆是吧，过去的是吧，天天在做苦，六年六年来的，然后将来有四十岁躺下去了，天天在做苦的。不说你要你将来爹家母有种，都要弄个保留，都要，哎，亲戚都要，啊，弄三百的爹家哪里？我们老百姓都在农村上第一步啦，哦，为了给农民做些实事的嘞。我们老百姓做了，农民我们的，哦，主要一些粮料，农民为了，农民
ရှင်နဲ့ကြက်တယ်ဒါအောင်တာလို့ရှင်တယ်။ဘာအောင်တာပြီးလို့လုပ်လို့လည်းအခုတော့ဟိုပါပြီးအောင်တာပြီးရင်သူအဲ့လိုဘယ်လိုလုပ်လဲဆိုတာကိုတပတ်နှစ်ပတ်အဲ့လိုစောင့်ကြည့်နေတာပြီးမှတ်တမ်းရေးတာအောင်တာလို့ရှင်Predicate demonstration scale order market data เนาะโหเปลี่ยนยุคโมทายุคดาปุญญาไอ้อะไรโหล่ะ digital predicate demonstration ตับมานี่โหว่าอธิยะหลูว่าอุมาเนี่ยกูอ่ะกาเสร็จในโลกสุราโหล่ะกาเสร็จในมาร์เก็ตนี่ดูเปลี่ยนแต่กาเนาะยาดูอ่ะลาเลยเสียกาปีนเนี่ยโหเสียไอ้โหล่ะดูวิกาเนี่ยปีนเนี่ยเจ้าก็มองดูแล้วเนี่ยยาตัวโหล่ะเปรกก็โหตัดละชาเลยอ่ะดูโหล่ะดาตับมานี่โหว่าเนาะแล้วโหมาผิดเลยสุราโหว่าแล้วก็ผ่านตาเลยအဲ့တော့အားလားတခြားကြီးတွေဘယ်လိုရှိနိုင်လဲဒီချက်တွေအပါအဝင်ခင်ရဆက်ဆွဲမှာပါတဲ့ချက်တွေဖြစ်တယ်အဲ့အဲ့ဒီခါမှာကျွန်တော်ခင်ရဆက်ဆွဲဆွေးနွေးရတဲ့ခါမှာဒီတွေကိုပြုလို့ရတယ်ဘယ်ပတ်တွေဘယ်မှာဘယ်လာယူမယ်ဘယ်ယူလို့ဒီလိုမျိုးနေပြီးတော့ကိုယ့်ရဲ့အဲ့ဒီဖြစ်မလားဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲကျွန်တော်ကတော့ဘယ်ဝါယူလို့ပါရှိတယ်ဒါမှမဟုတ်အော်လေကျော်ဒီအဆင်မြင့်တဲ့ကုရဗလန်ဒက်ကိုအဆင်ပြေအဲ့နံပါတ်ရကုနာမှာဝန်ယူလို့ပြရမယ်။ဒါဒီလိုမျိုးပုံနဲ့ပတ်သက်တဲ့ဝန်ယူပြီးတော့ဖိုင်အဲ့လိုနံပါတ်ရှိတယ်။ထို့လို့ assessment အမှန်တကယ်ဝါးဆိုင်တဲ့ဒီအဗီဒန်ဒါစရိယာလူတွေအဲ့လိုမျိုးဖြစ်ရအောင်။ဒီလိုထည့်ရမှာကိုဒီဆံမြင့်တွေကထည့်ရမယ်။ဒီဆံမြင့်တွေကဘယ်ပတ်လဲဘယ်ပတ်ဘယ်ယူနစ်တွေလဲဘယ်လာနေတယ်လဲနော်။အဲ့ကိုရဲ့လက်ဖြစ်လာဘယ်လိုမျိုးတွေလဲဘယ်လိုမျိုးရှိတယ်အဲ့ကိုကမှထည့်ပြရတယ်။အခုတော့ခေတ္တလိုလေဦးနဲ့ကိုယ်ပြန်နေတာပဲလို့နော်အဲ့လိုမျိုးနဲ့အကဒီယန်ဆက်ရှင်တို့ဟောဆက်ရှင်တွေမှာလူမျိုးနေကြလို့အဲ့ဝင်ပြည့်နဲ့ဘာလာအခုလုံးအခုလုံးကဘယ်လိုမျိုးနဲ့တင်မယ်ဒီလိုလုပ်ရှိမယ်အဲ့လိုပါလေတကယ်လို့အခုလုံးအခုလိုဆိုရင် copy paste လုပ်ပြရပါမယ်အဲ့ဒါအဲ့ဒါဝတ်ရှိတဲ့အတွင်းကိုပြောအစီအလေလို့ပြီးတော့မှ professional requirement လို့လေအာအဲ့ဒီစီကတမတာရဲ့ချက်ပဲအဲ့လိုပါလေဘယ်လိုမှပြင်မလဲလူရှင်းတဲ့လူပဲဒီရှာနဲ့ပတ်သက်လို့ဆွဆဲလို့အဆက်ဆက်နဲ့ပတ်သက်လို့လူရှင်းတဲ့ဒီအဲ့ဒါကိုမှတ်တမ်းထားအောင်မှတ်တမ်းတော့ချိတာလူရှင်းတဲ့အကုန်လုံးကိုဟိုကွာမှတ်စုရမယ်ဘာမှတော့ဆာမီကပြန်ခန့်ရှိတယ်လက်ရှိမှာပြန်ခန့်ရှိတယ်ဘယ်တဲ့ကမှဘယ်ပစ္စည်းတွေရှိလဲဘယ်ပင်တွေကိုပြုလို့ရတယ်ဒီချက်ကိုပါမှတ်တမ်းရေးရမှတ်တမ်းရေးရောအဲ့ဒီမှာတော့ပိန်ထားတယ်ပိန်ရောအဲ့ဒီမှာတော့ပြရမယ်ဒါကတော့ site visit လုပ်တဲ့အခါအဲ့ဒီမှာလိုက်ကြည့်ပါဘာဒီကားဒီကားရှိဟုတ်ဟုတ်လို့သွားကြည့်မယ်အဲ့အဲ့လိုမျိုးလည်းသွားစစ်စစ်ပါဝင်ကောလည်းဒီလိုဒေတာတွေမှာကမှတ်တမ်းထားတယ်။အဲ့ဒီအခါကတော့ဒေတာအဖြစ်မျိုးနဲ့တော့ပါပစ္စည်းတွေရှိတယ်လေ။အဲ့ဒါပေါ့လေအခုလိုလားကြီးမတကယ်ဒီရှိပြီလို့ကကြည့်ပါပဲ။အာပို့ရလို့ကဖြစ်လို့ပါပဲဖိုင်လိုက်တော့အဲ့တော့ဒီ assessment ဆက်ပြီးတော့ over view ဖြစ်တယ်။ဒါ standard အတိအကျပေါ်ရည်လိုတယ်။ unique compliance တွေလိုတယ်။အတိအကျ qualification ကပေးစရာဘယ်မှာလဲပေးရလဲ။အော်ဆရာလေးအရင်ချင်းပြီးတော့ဒီဆရာလေးဘာလဲအဆိုင်ရတဲ့ပုံစံလေးအဲ့အရာလေးကိုပြင်ကြလို့လေ။ဒါအဲ့ဒါအရင်ကတည်းကပြောတာခဲ့ပြီ။ဒါပြီးတော့အဆက်ဆက်ပြီးရေးပြုစီရာလေးလိုတယ်။ risk factor တွေလိုတယ်။နောက်တော့ mitigation plan လေးအဲ့အရာလေးကိုထည့်ပြီးရေးတော့လို့ပါလေ။ဒါပေမဲ့မူလတရားရဲ့ evaluation မှာဆိုတော့မူလတရားလိုရမယ် program ကိုမူလတရားလိုရမယ်အဲမူလတရားကဘာပါလဲဆိုရင် input နဲ့ ongoing feedback နဲ့ time နဲ့ student ရဲ့ feedback ရောက်တယ်လို့ယူရမယ် feedback ဆိုတဲ့ option ကို evaluation assessor participate gathering မန်နေဂျာဆိုတာပါလားအဲ့တော့ဒီတင်ရမှုမှာတည်တဲ့ဆရာတွေကလည်းယူပြပြီးတော့ feedback လုပ်တာလေးအဲ့ဒါကိုမှတ်သားထားမယ်အခုက during and following တွေကို separate feedback ကိုရရှိပါလေ formal ပြီးတော့ informal ပြီးအော်မေရီယောဗီဒီယိုကောပုံပေါ်ပြီးရအောင်ဒီလိုအချမ်းကြီးတွေ့ပြီးတော့ရလာအဲ့ဒါကိုမှတ်သားအောင်လို့ပြီးတော့အဲ့ဒီ evidence တွေကပေးကြည့်ရမှာဖြစ်ပါတယ်ဒါပါလဲဆိုဒီ package ကျွန်တော်တို့ပေးတဲ့ training package မှာပါတဲ့အကြောင်းအရာလေးဒါတွေပါတယ်အဲ့လိုပဲเนาะဟို LNC ကိုတင်ကြတဲ့ခါပါလေပဲအဲ့အထောက်အထားကို package ဆက်သေးရတယ် package ကတော့ package ကပါတယ်ပါတယ်အဲ့ဒါကိုဟော list လုပ်ပြီးတင်ရမှာဖြစ်ပါတယ်အဲ့ဒါမျိုးနော်ဟိုဆော့ရဂျစ်စီရဲ့ပုံစံဖြစ်တဲ့ဒါကမှဟိုအော်စတြေးလျမှာဆော့ရဂျစ်စီမှာဖြစ်ပထမဆုံးနော်ဟိုဖကားကြီးရဲ့ဟက်ဒီရှာနေစီဒိုင်တာဒီတိုင်းဒိုင်တာစီနော်အဲဖြတ်ပြီးတော့ကိုယ်နဲ့စီကိုစစ်စစ်ပြေးကြအောင်ရှိတယ်အဲ့ဒီလိုကောင်းနေတာပါပါလို့ဆိုရင်ခင်ဗျားလက်အဆက်ဖက်ဆိုတဲ့ကြီးမရှိဘော့အဲ့တော့ဟိုမြမကြီးအင်ဂျင်နီယာပေါ်စီကရှင်းတဲ့အခါမှာသူကပါလို့ရှင်းလို့ဆိုတော့
你别家的卡可以在现在的西藏西亚都是我的大事呢也上路啊啊现在啥现在的工地上的朋友在现在都就在一双鞋三三代给他的 everyday 国家的 assessment all of the skin 还有些你信不信 assessment 都是帮不帮一双鞋你帮不帮三三代有信不信然后管点什么事呢啊三块光的脾气哎呀三块光三块你都LICP 可这样的那第三块的微信也是要把这个微信的那一大学的把这个国产经验的报的比如他们说来自己的把这个签的那他过去的把这个肯定性的基本性的一切的有办法到对吧如果 Evident 的关系如果是 Evident Evident 如果是哪些增加吗 Evident 的增加吗比如说 A 线的国有地球比如答老虎你如果现在变动的国如果是谁嘛对吧然后答了就说一我最高级的 Electronic Network 是的东西吧我觉得 Electronic Network 你是的国有国民来国有国民来的然后就将应该增加了对吧 Electronic Network 是的国的那我应该比较慢那第一切的 score 的这些那答案 A 上面的确定那我会给我给大家的切的要把它属于好每年的信用给我对好如果这样切的好可以 assessment 来把它录啊就是把我们的信用给我给大家去把它啊我们的话我把可以 assessment 来把它录这些的给大家去他来把它靠他的那今天我有把它提示啊今天来把它提示我也靠他的拿的我也提示给我的因为现在你们有空来嘛第一市场在新中心爱马高买鞋爱马说 A 是他们这个鞋老鱼龙牙的老鸭部分的老让他们在中龙牙去买的哎呦我现在这个路那一部大厂在这个路对不对啊最后还要地马就亚马去买的啊下马的鱼龙牙了
Industrial plan, alo, commercial, single, to know, namely,
အဲ့တော့ဘာလို့နေလဲဆိုတော့ engineering ကန်ထိုက်နားလေဟိုလိုတယ်အဲ့ဒီကန်ထိုက်တွေအားလုံးမှာ proper practice ပေါ့အခု national standard မထွက်ဘူးရတယ်ပြဿနာမရှိဘူးကျွန်တော်တို့ industrial standard professional standard ကိုတဖားလုပ်အဲ့ဒါမရှိဘူးကျွန်တော်တို့ကဘာလို့လုပ်လဲအခု region wide ဘယ် standard ပဲလုပ်လို့အဲ့ဒါမရှိဘူးကိစ္စမရှိဘူး enterprise standard ကျွန်တော် enterprise ပဲကျွန်တော်လုပ် enterprise မရှိဘူးကိစ္စမရှိဘူး individual standard လုပ်လို့ရတယ်အဲ့တော့အဲ့ဒါလဲခုနဆရာပြပြတာဟာလဲဆိုရင်ရှေ့ရှေ့ဝေးဝေးမဟုတ်ဘူးကျွန်တော်တို့ပြောတာဆိုတာလုတ်တာခိုင်တာအားလုံးမှတ်တမ်းလုပ်တဲ့ပြုလုပ်တာအဲ့တော့ကျွန်တော်တို့အခုကျောင်းလေးခင်ဗျားပြီးကြည့်ရင်ဆရာရောကျောင်းသားရောပြောတာဆိုတာလုတ်တာခိုင်တာမှတ်တမ်းရေးတဲ့ပြုလုပ်ပါဆရာပြောတဲ့တိုင်းပေါ့ရေးလိုက်လို့ရှိရင်ဟေးငါတို့ကကျောင်းသားပါဝင်ဆရာဆရာမအားလုံးအပါဝင်ပြောတာဆိုတာ traceability ဘယ်နေရဘယ်ကြောက်ရပုံမှာဆရာပြောလို့မှတ်တမ်းလုပ်လိုက်ပြီကျွန်တော်တို့အခုတွေ့နေတဲ့ category ကိုမလွယ်ဘူးရှင်းနိုင်မှာဖြစ်ပါဘူးအားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါတယ်ဟာအနည်းငယ်ပါရှင်ရမယ်လားဒီတော့ဒီစုံချေကံပေးရပါအနည်းဆုံးရှိရမယ်ဆိုတာလည်းပြောပါလားဟုတ်ကဲ့အဆရာမှရှိပါတယ်ဘာရောက်လို့ဆိုတော့ကျွန်တော်အဆရာမှကိုကနော်ကို qualification ဆက်ပြန်ကိုတင်ရတယ်တင်ကြရင်ဘယ်တော့မှမလာဘီအန်နဲ့တကယ်ဆိုတော့ရေးရပါပဲဒါပေမဲ့တကယ်တကယ်ပါလာတယ်ကတော့ဘီအန်နဲ့တကယ်ပါတယ်ဆိုတော့စစ်တယ်ခင်ဗျာစစ်တဲ့ခါမှာဥပမာလေသူ့၄နှစ်ရှိမှပေါ်ပြီးတော့လာတော့ပါတယ်ဒီခါရီရတစ်နှစ်ပဲအဲ့ဒါကလည်းပါတော့တော့လက်မှာတော့ဟုတ်လားအဲ့လိုရှိတယ်။ဒါပေမဲ့တော့အရေးကြီးတဲ့အချက်ကပါလေအစီအစဉ်လိုက်ပါလေ။ရင်းနှီးစာယူလိုက်ကဘယ်လောက်ရှိနေလဲ specialist ယူလိုက်ကဘယ်လောက်ရှိနေလဲအဲ့လိုတာမတ်ချက်တွေရှိပါလေ။ဒီနေ့ရေရအမှအချိန်ကပြည့်ပြီ။ engineer တွေ mechanic တွေ engineer တွေ mechanic တွေစာဆိုတာဟော electrical mechanical စီရအခုပါတဲ့ဥပဒေကြီးရတဲ့ဒီရဲ့ကျော်တရားလေးဆိုတော့ကျော်ရရှိတဲ့ဘာသာကမိုင်းကြီးပါလေပါတဲ့လေ။အစီအစဉ်ပါလေပါတဲ့လေ။အဲ့ချက်တော့လေကိုယ်ရက်စီပဲရှိတာရှိတယ်။ဒါဒီပါလားဟုတ်ကဲ့တန်ကြီးဆိုတဲ့လားမင်းရောဟောအဲ့စေရောပါတဲ့အဲ့လိုမျိုးတွေပေါ့လေဒီလိုဒီစာမှုတွေပါလေကျင်းလစ်ဆက်ချက်တွေရှိတယ်ကျင်းလစ်ဆက်ချက်တွေကဘယ်ကိုယ်ဝဆက်ချက်တွေပါလေယူရမှာရှိတယ်ပြီးတော့မှအဲ့လိုအခြေခံပြီးတော့မှမိုင်းရောမိုင်းပိုးတဲ့ပိုးတော်လေးအဲ့တော့မိုင်းလို့လာတော့မိုင်းစီလို့ပြောတယ်အစီအစဉ်ကြောင့်ဥလာကိုဒီစာမှုတွေလမ်းသွားတယ်ပြောတာဖြစ်တယ်အဖန်ကြီးကတော့ပိုးရတယ်ပိုးရတယ်ချက်ချင်းတွေတွေရှိတယ်အဲ့ special တွေတွေဘယ်တော့ရှိရမလဲအဲ့လားတော့ပြီးလို့ပြတာမှာဖြစ်တယ်အဲ့လိုလည်းရတယ်လေဘာလို့ကြောင်းရတယ်လေကိုကာကွယ်လို့ဇာတ်ရုပ်တဲ့မှာပါအဲ့လိုလို့ရိချာချလို့လို့ပါလေဆရာကကျွန်မပြောချင်တာအခုကျတော့အဲ့90တွေက foundation ဘက်တွေကိုပြီးတော့ပြောနေတာပေါ့နော်တို့ရကအကျောင်းကပြောတာစစ်ဆေးတဲ့လူတွေရတယ်ရောက်နေတဲ့အခါကျတော့ foundation design တွေကိုပြီးတော့ decision တွေလုပ်နေတဲ့ဥစားမျိုးကျွန်တော်တို့ကြိုးခဲ့အောင်အဲ့တော့ကျွန်တော်တို့အနေနဲ့ကကျတော့လို့ mining က foundation design တွေကိုဝင်လုပ်လို့ရမရဆိုတာကိုလို့တက်ဖွဲ့ချထားတဲ့နာနေရှိပါတော့ကျွန်တော်ပြချက်ပါလေ။ဒါလေးပဲ။အခုကျွန်တော်တို့ကဒီစီမံရေးလာတယ်။ဒါပဲလာဆိုတော့ UN Standard ပါ။ဆေးမနာလေးကစီမံဆေးအထူးထံကနေလို့ရှိတယ်။အဲ့တော့ဆေးမမကနေကတည်းကတည်းကဘယ်လိုနိုင်နာနေနိုင်မှာဆိုတော့အော်ဒီဆရာပြောတဲ့ကောင်ကအဲ့တော့ကျွန်တော်တို့ကဒီကသူကနေစီမံဖိုင်တယ်။အဲ့ဒီတော့ဒီကြောင့်ပြန်ပြောလို့ပြန်တယ်။ကျွန်တော်တို့ဆရာဆရာပြောတယ်ဘုလိုကြီးရာရှိတဲ့ဟုတ်ကဲ့ဒါတော့ဒီကောင်မရရလာတဲ့ဆိုတော့ဒီကောင်ကအဲ့တော့ဒါကိုကြည့်ပြီးမှတ်ထားတော့ပြန်ပြန်ပြောပါဟုတ်ကဲ့အဲ့တော့ကျွန်တော်ကဒီနေ့ကိုဆိုင်းပြန်ပြောလိုက်ဆွဲပြီးတော့ကျွန်တော်တို့ရုပ်ကဲခုနကရှင်းတဲ့ vision နဲ့ပြီးတော့ drawing နဲ့ဆွဲလိုက်ဒါဆိုရင်ကျွန်တော်ပေးကြလိုက်ပြီဒီမှာ chemical တွေပါတယ် chemical ပါတယ် silver ပါတယ် mechanical တွေပါတယ် mining ပဲပုံပါတယ်သူက class of work ကို
ဒီမှာ8ဆိုရင်ကျွန်တော်တို့ဆက်ပြီး group like နံပါတ်နံပါတ်7ဆိုတာဆက်ပြီးဆက်ကြတယ်ဆက်ပြီးပေါ့ဒီကောင်ဆက်ပြီးပို့တယ်ဒါလေးကိုကြည့်တယ်ဘူးလို့ကြည့်တယ်အမေကျမကလည်းဒီရက်ကိုသူဖြစ်နေတာပေါ့ကျမ။ဒီရက်ကျွန်တော်တို့ကတော့ဘာခွဲရေသူကဟောရည်ဆက်တာသူကခွဲပြီးသားပါလို့လိုက်လိုက်သူလည်းကိုယ်နဲ့ကယူနစ်ကိုမသိဘူး။ဒါပေမဲ့ကျွန်တော်ရောရည်ကြည့်ပါမယ်။ကျွန်တော်ကိစ္စတွေဆက်မှာမဖြစ်ဘူး။ဒါကြောင့်အဲ့တော့သူတို့ကယူနစ်ကိုဆက်လို့အဲ့ဒါလိုသားပါဒီကိုကျွန်တော်လိုက်နေတယ်အမေကြီးတော့ဖတ်ကြည့်ပါဘယ်ဟာလားတကယ်လားဟုတ်တယ်အဲ့ဒီဟာကိုဒါလေးကိုကြည့်တော့ဘယ်လိုမှမသိဘူး။အရှာကူလာပြီးရေမျိုးတော့တော့အချမ်းလေးရှိပါတယ်။ဒါကြောင့်အဲ့ဒီလိုလာလာမိုင်းလေးမျိုးရှိရတယ်။ဒါကြောင့်အမေမလေး။မိုင်းလေးအမေရတဲ့ဘေးရှာမှာဆိုရင်ဒီကမိုင်းကူလာတာမိုင်းကူမကြောက်ကာဝေးလာသူဒီအန္တရာယ်မိုင်းကိုထားတယ်။ဆင်းရဲလေးရောက်ဆင်းရဲပြောင်းတဲ့ပုံပြေသွားတာ။ဖိုင်လေးခိုင်လို့ဖိုင်လေးခါမှာဒီတော့ဆွဲတဲ့ကိလေရှိရတော့မကိလေရှိဒီဆွဲရတော့ပြည့်စေတယ်ဒီလိုမကြမ်းလေးကိုပြတ်တယ်။ဘယ်ပြတ်တဲ့ခါမှာဆိုရင်ဖိုင်လေးမခိုင်ဘူးဆိုရင်သူ့ကိုပြေးပြေးပါပဲ။ဒီလိုမျိုးလိုဖိုင်ရရတာမျိုးလို့ပြောတယ်။အဲ့တော့အဲ့ဒီဆိုတာအဲ့ဒီကလည်းပူဆောင်ရကြတယ်အချိန်ကားကဒီတန်ကြီးကဘူးဘာကြောင့်လဲဒီအချိန်ကားကိုဆိုင်းလိုက်တော့ဆက်လို့မဖြစ်ဘူး။ဒါပေမဲ့ဒီဆောင်ရကြတော့မိုင်းကြီးအလာကောင်းကိုတက်ကမိုင်းလေးရှိတယ်။မိုင်းကိုကိုပြေးတယ်။တော့အလာကောင်းပြေးနေမှုတွေရှိတယ်။တော့ကအင်ဖရာစတာစုပေါင်းဆောင်ကြတော့မိုင်းကဘယ်လိုလဲ။ဒီနေ့တော့ highlight ဒီလေးဆောက်ပဲဆောက်တဲ့အခါမှာဆိုရင်ဒီလေးရပါလို့ဒီ highlight ဆောက်ခံနိုင်လို့ပဲဟုတ်လားဆောက်လို့ရတာကိုရှာမယ်ပါရှိတယ်။အဲ့တော့အသေးစိတ်ကွန်ပျူတာရှိတယ်ကွန်ပျူတာလည်းပြောတယ်ဘယ်လိုလဲ။ဘယ်ရှိလဲဆောက်လို့ဆောက်ရအဆင်ရှိတယ်။ဒီစိတ်ကွန်ပျူတာစီးလေးကိုမိုင်းကိုပြပြမယ်မလား။ဒီနေ့တည်းကဒီစွမ်းကြည့်မှုကိုလိုလိုက်ရဖို့ဒီကိုအစစ်စစ်ကလည်းကမိုင်းကိုပြောတာဖြစ်တယ်။ဒီနေ့ကအပြေလည်းပဲရှိတယ်။အခုပတ်ဝန်းကျင်ဆူပါဆိုတာရှောက်လို့ပဲသူပြီးရဲ့ကွန်ပျူတာရှာဘယ်လိုလုပ်ဆိုတော့တာမျိုးတွေဘာကြောင့်လဲဆိုတော့ပြီးရဆိုပြန်ကြည့်တဲ့အရာပဲလို့ပြောဆိုတာမှချက်ရှိပါအဲ့ဒါကိုကျွန်တော်အကြံပေးတယ်အဲ့တော့ဒီမှာလည်းပြန်ပြောင်းလဲပုံနဲ့ပုံနဲ့ဒီမှာလည်းပြန်ပြောင်းချင်နေစေရှိ။အဲ့တော့ဦးဇမကျတော့ကြံပြီးတော့ပုံဖက်လို့ပါလို့ပြီးတော့ဆိုးရပါ။ဒါစီစီရေးရဲခေါ်လိုက်၊မိုင်းရေးရဲခေါ်လိုက်။ဟုတ်ကဲ့။ဒီလိုလေးပြန်ကြည့်ပါလေ။ဘယ်လိုရှိလဲတော့ပါလီကွဲကဆန်းလာတဲ့ဒီချက်တွေကိုဖြစ်လာရောခေါ်ရေးအိမ်ပါလေ။ဟုတ်ကဲ့။ကျွန်တော်ပြောတာကရှင်းရမှာပါလား။ကျွန်တော်ကြံပေးချင်ပါလား။ဒီကနေ့ကြောင်းတော့မတရား။အာဘယ်လိုမြင်ရလဲ။အခုလည်းပဲဒီလိုအပြင်မှာဒီနေ့ချက်တော့ဝင်နေတယ်ပြည်တယ်အခုလည်းနေရတယ်ဒီကိစ္စကကံပေါ်တဲ့ပြရတော့ပါလေဆိုတော့ဒီချက်ကတော့ပေပါနဲ့ပေပါတိုက်တယ်ပေါ့လေ။ဒီနေ့ကတော့ပါလေဆိုရင်အပေါ်ကြီးပေါ့ကိုတက်နေလက်ကပါ။အခုမှဒီဒီမာလိုက်ဒီမာလိုက်လက်လို့လေဒါတော့ပြီးရဲ့ဆိုရှင်ဒါပေမဲ့ဒီမာလိုက်ကတိုက်တယ်လေပါလေတော့ပါပါလေတိုက်ရပါလေအဲ့ဒါကိုကြည့်ပါလေကွာထိုက်ပြီးဖို့လို့။နောက်အဲ့တော့အဲ့ဒီအဲ့ဒီခုအများကြီးတိုက်ပါလေလက်လို့ရပါလေ။အများကြီးဒီမာလိုက်မှရှိတဲ့အချက်နဲ့တော့ပါတာဖြစ်တာအများကြီးမတိုက်ဘူးလို့လက်လို့မရဘူး။တော့ပါလာဘူးကတာဝန်ကိုပါပြီးပေါ်တဲ့လေပေါ်လို့လားဆက်ပြီးကြည့်ရမှာဖြစ်ပါတယ်အဲ့ဒီတော့ဖြစ်ဒီပါဘာလဲဘာလဲနည်းနည်းလေးဖြတ်ဖြည့်ပြီးတော့ပြီးချင်တာဘဝအခုဆရာဒီကျွန်တော်တို့ချပြနေတဲ့ဩစတြေးလျကဗယ်ရီစနစ်မက်တစ်ဖြစ်ပါတယ်အဲ့ဒါကိုရဖာလုပ်တဲ့အခါမှာဆရာပြောနေတဲ့ဆရာယူနီဗာစီတီပေါ့အဲ့ဒါက public university ပါကျွန်တော်ကအစိုးရဖြစ်နေဖြစ်ပါတယ်ဒီလိုဆောင်ရရဖို့ technical power education policy on the new salary ကျွန်တော်ကယူဆောင်တဲ့ department education ပေါ့။ဒါယူဆောင်တဲ့ department industry ရဲ့အမှအစိုးရဖွဲ့စည်းဖြစ်ပါတယ်။အစိုးရတရားဝင်တက်အောင်လည်းကြောင်းဖြစ်ပါတယ်။ဒါကျွန်တော်ယူလာတဲ့ကာလပတ်ကနေလာတဲ့ပါလို့ဆိုရင်အစိုးရ initiative စာ Australia Premier Authority ပါလေ initiative ဖွဲ့ရတာလည်းရှိတယ်။ Australia မှာဖွဲ့ရတာလည်းရှိတယ်။တော့စိတ်ကောင်းလို့လည်းရှိတယ်။ဖွဲ့ရတာလည်းတနင်္ဂနွေဆိုင်ရာ policy တွေပြုလုပ်ချမှတ်တယ်။စိတ်ကောင်းတဲ့လူကအခုဆိုင်ရာဒီရည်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 
facility တွေ responsibility အလို့တွေသွားတဲ့ခါမှာ minimum step ပဲနေရာရှိလဲဆိုတာရေနောက်တစ်ခါ government ကနေပြီးတော့ဒီရဲ့ budget ဘယ်လောက် percent ပေးလဲဆိုတာရေအကြောင်းသားရဲ့အကြောင်းသားကနေဒီအကြောင်းကဘယ်လောက်ရဘယ်လောက် percent ရအဲ့ဒါလေး model ခုနေနဲ့ပြီးချက်အဲ့တော့ဆက်နဲ့ကြောင်းသားကရေးချိုးဖို့ပြီးပါအဲ့ခါမှာကျွန်တော်အောင်ပြရမှာဆိုရင်ပါဒီချက်ဆက်ရေးလို့ရှိတယ်။တော့ခုမှလည်း1 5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 ဒီကတော့ဆွေးနွေးတာဟိုဘာလဲအဲဒီအဲဒီရှင်းတဲ့အဖြစ်ဖြစ်နေတယ်အဲ့တော့ international ဆွေးနွေးရတဲ့ market ကလည်းတော့ကြီးမားရှိပါတယ်ဒါတော့အများကြီးပါလေတခြားပါတော့ဟိုမှာကိုယ်ဆိုတော့လည်းလုပ်နေတာလေပြန်သာရှိတဲ့ကိုယ်ဆောင်ရှင်းလို့ဒီတာလေအဲ့ဒါရောစပတ်ပါစနေပေါ့เนาะအဲ့ဒါမျိုးတော့ရှိပါတယ်အဲ့ဒီကိုရှင်းအဲ့ဒီဘာလို့ရှင်းဆရာကျောင်းသားတွေညနေမှင်မွေးရတယ်အစောကကျွန်တော်ဒါတော့ကျောင်းသားနေသုံးပတ်ဘယ်တော့စေရည်ရပါလဲအန်ဒီရှင်းတော့ပြောပါကြံပတ်ရပြန်ချပေးပါကျွန်တော်ကလည်းသူ့ရောက်ဆိုရောင်းရအောင်ပါအကောက်ကိုသူ့ရောက်ပေးရသူ့ရောက်ပြန်ချပေးရရှိပါတယ်အဲ့လိုပါလေတချို့ပါစဲလေးကိုတော့ကျောင်းသားတွေတုံးလို့ရှိတယ်တချို့ကတော့သူ့ရောက်ပေးပြရအောင်ရှိအောင်ဆရာအဲ့ဒါဆိုရင် private အော်ဆိုရမှာလို့ဆိုတော့ဟာရီလိုမျိုးတွေပေါ့လေဒီဆိုအကြောင်းဒီ university အမျိုးဆိုတာတော့ကွာအတော်ရမှာဖြစ်ရတာเนาะ university ရဲ့ဝင်ရည်အများစုကအများရပါလို့ဖြစ်နေပြီကွာအော်ဆိုရအော်အဆိုရဖန်ရပါစစ်တဲ့သူပဲရှိတယ်အဲ့တော့အစ်စင်တန်းကိုတော့ဟိုတပည့်ကြီးကထားပါလေဒါပေမဲ့နာမည်ကြီးမှုလည်းမဟုတ်ဘူးကွာဒီမှာ university ကိုဒီမှာ technology စီရင်ရတာအစိုးရကတောင်းတဲ့ကြောင်းလို့ဆိုတော့ဒီကြောင်းကပုံရောနိုင်ငံကြီးရဲ့ဒီအစီအစဉ်ရတော့အစ်စင်တန်းကအပြည့်ကြီးတော့တောင်းခါလိုက်ဒါပေမဲ့ဟိုကြောင်းတွေတိရှိောင်းမှုအခြေအနေမူတည်ပြီးတော့အကဲကဲစစ်တပ်ရဲ့စွမ်းမူတည်ပြီးတော့ဟောထားလို့လည်းရရှိတယ်တော့ကြောင်းတွေပေါင်းရဲ့ဆိုရင်ပုံရောအလို့ရှိနေလို့အလို့ချောက်ရတဲ့ဘာသာတော့ရှိတာတောင်ပြရမှာကဆရာနေရှိနေလို့ပါစီအခုရှိပါတယ်ပြပါတာရှိပါတယ်။ဒါပေမဲ့ကျောင်းထဲအများကြီးတော့ဘာသာမျိုးညောင်းတော့ရှေ့ယူပါစီရှိတယ်။ရှေ့ယူပါစီကဒီပါစီကဝက်ဆက်ပေါ်ဆိုရဆိုဝက်ဆက်အပြောင်းကိုဖြစ်နေတယ်။ပါစီအဲ့လိုမျိုးပဲဒီပါစီကမျိုးစားဝဲမျိုးစားကိုဖိတ်ပါစီအဲ့ဒါတွေကရှေ့ယူပါစီရှိတယ်။ဒါနေရှိနေယူပါစီရောဆရာနေရှိနေယူပါစီပါရှိပါတယ်။Alors, on s'y a fait mal ou alors, là, tu vois, non ? Non, c'est le...